Radio Veritas Asia Myanmar Service. 찬다유아도 마리아이 따드나뷰 프란시스칸 티라신 아텐가이 야오시진 니티야비 주블리 쩨바쩨인 데데 만델레 카톨릭 간조 따드나 아트윈시 예우송 찬다 제유아도 마리아이 따드나뷰 프란시스칸 티라신 아텐가이 야오시진 니티야비 야비 주블리 칸나고 마슬라 31 예네가 쩨바 케바레 파타마 우스와 티라신 장웬 트웨나 주블리 아테이메 티핀고 시아로지 니콜라스 만탄도마 우송가 강치베 예 프란시스칸 티라신 냐마 티핀 아 미차 사이뷰 케바레အဲ့ဒီနော်ဂျူဘလီအထိမ်းမဲ့ကြောက်တိုင်းဖြစ်သောစိန့်ဂျိုးဆက်ဆင်တူတော်ကိုဇာရောကြီးများမှဖဲချိုဖြက်ကကောင်းချီပေး၍ဖွင့်လှစ်ခဲ့ပါတယ်ဂျူဘလီပွဲတော်သူရန်ကုန်ကက်သလစ်ဂိုင်းချုပ်သာသနာဆရာတော်ကြီးကာဒီနယ်ချားစ်ပိုမန္တလေးကက်သလစ်ဂိုင်းချုပ်သာသနာပိုင်ဆရာတော်ကြီးနီကိုလတ်စ်မန်ထန်သာသနာအသီးသီးမှဖုန်တော်ကြီးများအနေနဲ့အရရမှဖရန်စစ်ကန်တီလာရှင်အသင်းဂိုင်းဝင်များကိုရင်များနှင့်ဓမ္မမိတ်ဆွေများပါဝင်တက်ရောက်ခဲ့ကြပါတယ်ဂျူဘလီမြစ်စာတရားတော်မြတ်ကိုကာဒီနယ်ချားစ်ပိုမှဦးဆောင်ကပူဇော်ခဲ့ပါတယ်ကာဒီနယ်ချားစ်ပိုမှဩဝါဒမွှတ်ကြားရ၌ယခုလိုမျိုးဖရန်စစ်ကန်တီလာရှင်တို့ရဲ့နှစ်တရာပြည့်ဂျူဘလီပွဲတော်ကိုကျင်းပပြီးဖျားရှင်ကိုကျေးဇူးတင်ချီးမွမ်းရ၌တီလာရှင်ကျောင်းဆောင်ကြီးအတွက်ကျေးဇူးတင်ချီးမွမ်းမှုမျိုးမဟုတ်ပဲကျောင်းတော်ကြီးမှရရှိခဲ့တဲ့များပြားလာတဲ့ကျေးဇူးတော်တွေအတွက်ဖျားရှင်ကိုကျေးဇူးတင်ချီးမွမ်းရန်သာမကဘဲနဲ့ဖျားရှင်ပေးသနာသည့်ကျေးဇူးတော်များကိုမျှဝေပေးခဲ့ကြတဲ့တီလာရှင်များအတွက်လည်းအောက်မေ့သတိရပြီးကျေးဇူးတင်ခြင်းဖြစ်ကြောင်းတီလာရှင်များသည့်ဘာသာသူများအတွက်ဖျားရှင်ရဲ့ကျေးဇူးတော်များကိုလက်တွေ့ခံစားစေပြီးဘာသာသူများအတွက်အကျိုးပြုတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးခဲ့ကြတဲ့သူများဖြစ်ကြောင်းကိုပြောကြားခဲ့ပါတယ်။မြစ်တရားအပီးတွင်ပွဲတော်ဖျက်မြောက်ရေးနှင့်ဂျူဘလီကြောက်တိုင်အားလှူဒန်းခဲ့ကြသောအလူရှင်များအားဂွန်ပြုမှတ်တမ်းလာများလည်းချီးမြှင့်ပေးခဲ့ပါတယ်။အဲ့ဒီနောက်ညပိုင်းတွင်ဖျော်ဖြေရေးအစီအစဉ်များပါဝင်ပြီးပွဲတော်ကိုအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်။ချမ်းသာရသူဖရန်စစ်ကန်တီလာရှင်စတင်ရောက်ရှိခဲ့ပုံမှာ1882ခုနှစ်ကစောင်းနိုင်ဖုန်းတော်ကြီးအဖြစ်တာဝန်ကျခဲ့တဲ့ဖုန်းတော်ကြီးဂျိုးဆပ်ဖိုသည်ချမ်းသာရ၌တာဝန်ကျစဉ်တီလာရှင်များထားရန်ဆန္ဒရှိခဲ့သူတဦးဖြစ်ပါတယ်။သို့တော်လည်း၎င်းသည်ကျမ်းမာရေးအခြေအနေအရစိန့်ဂျွန်းမနော်ရမန်ကျောင်းတွင်အနားယူနေချိန်၌ဖာသာကလမန်မှာချမ်းသာရွာကျောင်းနိုင်ဖုန်းတော်ကြီးအဖြစ်ရောက်ရှိလာပြီး၎င်းကဖာသာဂျိုးဆပ်ဖိုထံမှအကြံဉာဏ်များရယူကာဖာသာဂျိုးဆပ်ဖို၏ကိုပိုင်ငွေကြေးနှင့်အလူငွေများကိုပေါင်းကာတီလာရှင်ကျောင်းစာသင်ကျောင်းနှင့်ဆေးပေးခန်းများကိုဆောက်လုပ်ပေးခဲ့ပါသည်။1902ခုနှစ်မှာချမ်းသာရွာမှာဝင်းလိုသူမင်္ဂလေးချို့ကိုတီလာရှင်ဖြစ်ရန်မင်္ဂလေးမျိုးကိုပို့ပြီးအစိုးရလက်မရတင်တန်းများတက်ခိုင်းကအစိုးရဆရာဖြစ်ပွဲများရရှိခဲ့ကြပါသည်။မဆေလီမငိမ့်မယ်နဲ့မကုန်းပုံတို့မှာပထမဦးဆုံးရွေးကောက်ခြင်းခံရတဲ့မင်္ဂလေးများဖြစ်ပါတယ်1918ခုနှစ်မှာဖာသာဂျိုးဆပ်ဘိုဟာပြန်လွန်တော်မူခဲ့ပါတယ်၎င်းကွယ်လွန်ပြီးရဲ့နောက်1919ခုနှစ်ဇန်နဝါရီလ15ရက်နေ့မှာမာရီယာဖရန်စစ်ကန်တီလာရှင်ကျောင်းစိန့်ဂျိုးဆပ်ကွန်ဗန့်ကိုဆရာတော်ကြီးဖော်ကွေယာဦးဆောင်ကကြီးကျယ်ခမ်းနားစွာဖြင့်ကောင်းချီးပေးဖွင့်လှစ်ခဲ့ပါတယ်တီလာရှင်ကျောင်းဖွင့်လှစ်ပြီးသည့်နှစ်တပြိုင်နက်တည်းတီလာရှင်များဟာ၎င်းတို့ရဲ့အဓိကလုပ်ငန်းတွေဖြစ်တဲ့စာသင်ကျောင်းနဲ့စေပင်ကများကိုစတင်ဖွင့်လှစ်ခဲ့ကြပါတယ်။ထိုစဉ်ကချမ်းသာရွာ၌အစိုးရစာသင်ကျောင်းများမရှိသေးပါ။တီလာရှင်များဟာ၎င်းတို့ရဲ့တီလာရှင်ကျောင်းဝင်းအတွင်းမှာပဲစာသင်ကများဖွင့်လှစ်ပြီးအစိုးရဆရာဖြစ်ပွဲယူထားသည့်မြန်မာတိုင်းရင်းသားတီလာရှင်များကဦးဆောင်ကသင်ကြားပေးခဲ့ကြပါတယ်။ချမ်းသာရွာမှကလေးငယ်များအပြင်အနီးအနားမှာရှိတဲ့ဗုဒ္ဓရွာမှကလေးငယ်များလည်းတက်ရောက်ခဲ့ကြပါတယ်။မူလာရန်ကျောင်းသားကျောင်းသူအလုံးပေါင်း130ဖြင့်စာသင်ကျောင်းကိုစတင်ခဲ့တယ်လို့သိရှိရပါတယ်။ထိုမှတစဉ်တဖြည်းဖြည်းချင်းအစိုးရကြောင်းအဖြစ်အသိမှတ်ပြုခြင်းလည်းခံခဲ့ရပါတယ်။တီလာရှင်များဟာပညာရေးအပြင်ကျန်းမာရေးအတွက်စေပေကံများကိုလည်းဖွင့်လှစ်ပေးခဲ့ပါတယ်။စေကံကိုမလာရောက်နိုင်တဲ့လူနာတွေကိုအိမ်နိုင်ရာရောက်ကုသမှုများကိုလည်းလှုပ်ဆောင်ပေးခဲ့ပါတယ်။ချမ်းသာရွာမှာဘာသာသူတွေအပြင်အနီးအနားမှာရှိတဲ့ဗုဒ္ဓရွာများကိုလည်းနွားလဲဖြင့်တွားရောက်ကုသပေးမှုများလည်းလှုပ်ဆောင်ခဲ့ကြပါတယ်။၎င်းတို့အပြင်မိဘမက်ကလေးကရာတခုကိုလည်းဖွင့်လှစ်ပေးခဲ့ပြီးမိဘမက်ကလေးများကိုပြုစုဆောင်ရှောက်ပေးခဲ့ကြပါတယ်။မင်္ဂလေးများဘွားမြင့်တင်ရေးအတွက်ဆက်ချုပ်အလုပ်ခန်းနဲ့ရကန်းလုပ်ငန်းတခုကိုလည်းတည်ထောင်ပေးခဲ့ပါတယ်။ထို့သို့လောက်ကရင်1962ခုနှစ်1966ခုနှစ်မှာမြန်မာနိုင်ငံ၏အထိတ်တလန့်ဖြစ်ချိန်တိုင်းတစ်ပါးသာသနာပြုများပြည်နှင်တန်ပေးရမှာဖရန်စစ်ကန်တီလာရှင်82ပါးပါဝင်သွားခဲ့ပါတယ်။1995ခုနှစ်မှာချမ်းသာရွာသူဖြစ်တဲ့ဆစ်ဆယ်ဂျိုးစပင်းချီကမြန်မာနိုင်ငံရှိဖရန်စစ်ကန်တီလာရှင်အသင်းကောင်းရဲ့အကြီးအကဲProvision Superior ဖြစ်ချိန်မှာချမ်းသာရွာမှာအမျိုးသမီးများမြင့်တင်ရေးအတွက်ဆက်ချုပ်စီမံကိန်းတစ်ခုကိုတည်ထောင်ပေးခဲ့ပြီးချမ်းသာရွာမှာရေလွန်ရှားပါးရာဖြစ်တဲ့အတွက်တောက်သုံးရေကန်ကြီး၅ခန်းကိုဆောက်လုပ်ပေးခဲ့ပါတယ်။ Franciscan တီလာရှင်များဟာ၎င်းတို့စတင်ရောက်ရှိသည့်နေ့မှစတင်ကယနေ့တိုင်းနှစ်ပေါင်း100အတွင်း၎င်းတို့အစွမ်းရှိသည်များဝိညာဉ်ရေးပိုင်းပညာရေးပိုင်းနှင့်
လူမှုဘဝနေထိုင်ရေးအများအတွက်ပါအာတုံခွန်ဆိုင်ပေးဆက်ကဆက်ကပ်ခဲ့ကြတာကိုတွေ့ရှိရပါတယ်။၎င်းတို့ရဲ့ပေးဆက်မှု၎င်းတို့ရဲ့လှုပ်ဆောင်နိုင်မှုများအားဖျားသခင်အားကျေးဇူးတင်တဲ့အနေဖြင့်ဂျူဘလီပွဲတော်အခမ်းအနားကျေးဇူးတင်မစ္စတာတရားကိုမတ်လ31ရက်နေ့ကပူဇော်ခဲ့ကြခြင်းဖြစ်ပါတယ်ရှင်။ကျွန်မကတော့ပင်ကီပါ။